1984ခုနှစ်မြန်မာနိုင်ငံတရားစီရင်တုံးစာမျက်နှာနံပါတ်225ဒေါ်အေးလင်းနဲ့ဒေါ်ရွှေရင် EC ရင်တုံးအော်ဒီယိုပုဂ္ဂိုလ်အထက်တန်းရှင်နေဦးအောင်ခိုင်ဦးအထက်တန်းရှင်နေတော်ပြည့်ပြည့်ဖြိုးနဲ့တရားလွတ်တော်ရှင်နေဦးထိန်လင်းဦးတို့မိသားစုမှစီစဉ်ဆောင်ရွက်ပြီးဦးစိုးအောင်မှဖတ်ကြားခြင်းဖြစ်ပါသည်တရမဒုတိယအယူခံမှုဥက္ကဋ္ဌအဖြစ်ဦးအေးမောင်အဖွဲ့ဝင်များအဖြစ်ဦးထွန်းရှိန်နဲ့ဦးလဘုံတို့ပါဝင်သောဗဟုတရားစီရင်ရေးအဖွဲ့ရှိတွင်ဒေါ်အေးလင်းနဲ့ဒေါ်ရွှေရင်တရမကျင့်သုံးဥပဒေအမိန့်47နီးတက်အယူခံဝင်ရ၌အယူခံလွာနှင့်အတူဒီဂရီဤမိတ္တူကိုပူးတွဲတင်တွင်းရန်လိုခြင်းဆုံးဖြတ်ချက်ရှမ်းပြည်နယ်တရားရုံး၌တင်တွင်းသည့်အယူခံလွာတွင်မြို့နယ်တရားရုံး၏ဆုံးဖြတ်ချက်မိတ္တူမှန်ပူးတွဲပါရှိပါတော့လေဒီဂရီမိတ္တူပူးတွဲတင်တွင်းထားခြင်းမရှိသည့်ကိုတွေ့ရသည်သို့သောတရမကျင့်သုံးအမိန့်47နီးတက်အရာတရမယုံဤဒီဂရီတစ်ခုခုကိုအယူခံဝင်လျင်အယူခံလွာနှင့်အတူအယူခံသောစီရင်ချက်နှင့်ဒီဂရီဤမိတ္တူကိုပူးတွဲ၍တင်တွင်းရမည်စီရင်ချက်မိတ္တူကိုအယူခံယုံကခွင့်ပြုပါကတင်တွင်းခြင်းမပြုဘဲနေနိုင်တော်လဲဒီဂရီမိတ္တူကိုမူကားတင်တွင်းခြင်းမပြုဘဲနေ၍မရကြေအယူခံတရေလိုအတွက်ဥဆိုင်မြင့်မောင်ဗဟုတရားယုံရှင်နေအယူခံတရေပြန်အတွက်ကိုတိုင်လာရှုံမြို့နယ်တရားရုံးတရမကြီးမှုအမှတ်9မြင်းဆောင်1985တွင်အယူခံတရားပြိုင်ဒေါ်ရွှေရင်ကအယူခံတရားလူဒေါ်အေးလင်းအပေါ်အချင်းဖြစ်အိမ်ခန်းမှထွက်ခွာသွားစီလိုမှုဆွဲဆိုရာအမှုကိုပတ်လက်ချင်းခံရသည်ဒေါ်ရွှေရင်ကမြို့နယ်တရားရုံး၏စီရင်ချက်နှင့်ဒီဂရီကိုမကျေနပ်၍ရှမ်းပြည်နယ်တရားရုံးတရမအယူခံမှုအမှတ်73မြင်းဆောင်1988တွင်အယူခံဝင်သောအခါပြည်နယ်တရားရုံးသည်မြို့နယ်တရားရုံး၏အမိန့်ကိုပယ်ဖျက်ပြီးဒေါ်ရွှေရင်ဆွဲဆိုသည့်အမှုကိုအနိုင်ဒီဂရီချမှတ်ခဲ့သည်ဒေါ်အေးလင်းကရှမ်းပြည်နယ်တရားရုံး၏စီရင်ချက်နှင့်ဒီဂရီကိုမကျေနပ်၍ဗဟုတရားရုံး၌ဤဒုတိယအယူခံမှုကိုတင်သွင်းသည်မူလယုံတရေလိုဒေါ်ရွှေရင်ကသူသည်လာရှုံမြို့တိန်နီလန်းအိမ်အမှတ်129ကိုပိုင်ဆိုင်ကြောင်းထိုအိမ်တွင်အိမ်ခန်း၄ခန်းရှိသည့်အနက်နှစ်ခန်းတွင်မိခင်ဒေါ်အေးလင်းသည်ရက်ွက်လူကြီးများ၏ဆုံးဖြတ်ချက်အရ၄ရက်၂လ1985ခုနှစ်ရနေ့တွင်ဝင်ရောက်နေထိုင်ခဲ့ကြောင်းရွာကလူကြီးများသည်၎င်းတို့၏တဘောအလျောက်ဒေါ်အေးလင်းကိုအချင်းဖြစ်အခန်းတွင်ဝင်ရောက်နေစေခဲ့ခြင်းသည်လုပ်ပိုင်ခွင့်မရှိဘဲဆောင်ရွက်ခဲ့ခြင်းဖြစ်ကြောင်းအဆိုပြုလျက်ဒေါ်အေးလင်းအပေါ်ထိုအိမ်ခန်းမှထွက်ခွာသွားစီလိုမှုဆွဲဆိုသည်မူလယုံတရေပြိုင်ဒေါ်အေးလင်းကလည်းအချင်းဖြစ်အိမ်နှင့်ထိုအိမ်တည်ရှိရာမြေခွက်ကိုသူ၏ငွေဖြင့်ဝယ်ယူခဲ့ခြင်းဖြစ်၍သူပိုင်မြေနှင့်အိမ်များဖြစ်ကြောင်းခုခံခြေပါလေသည်မြို့နယ်တရားရုံးကဒေါ်ရွှေရင်ဆွဲဆိုသောအမှုသည်အခွင့်အမိန့်နှင့်နေသူအားနှင်ထုတ်လုံမှုဖြစ်သည်ဟုယူဆကာခွင့်ပြုချက်ဖြင့်နေသူအားနှင်ထုတ်လုံမှုတွင်ပိုင်ဆိုင်ခွင့်ကိုစဉ်စားဆုံးဖြတ်ရန်မလိုကြောင်းသုံးသပ်ပြီးနောက်အခွင့်အမိန့်နှင့်နေသူဖြစ်ကြောင်းမထင်ရှားဟုကြောက်ယူကာတရေလုံးဆွဲဆိုသောအမှုကိုပတ်လတ်ခဲ့သည်ပရမအယူခံရုံးဖြစ်သောရှမ်းပြည်နယ်တရားရုံးကမူတရေလုံးဆွဲဆိုသောအမှုသည်အခွင့်အမိန့်နှင့်နေသူအားနှင်ထုတ်လို့မှုမဟုတ်ကြောင်းသုံးသပ်၍ပိုင်ဆိုင်မှုအပေါ်အခြေခံပြီးတရားလိုဆွဲဆိုသောအမှုကိုအနိုင်ဒီဂရီချမှတ်ခဲ့ခြင်းဖြစ်သည်အယူခံတရားလို၏အကျိုးဆောင်ကပထမအယူခံယုံသည်မူလယုံ၏ဒီဂရီမပါရှိဘဲလျက်အယူခံကိုလက်ခံကြားနာ၍ဆုံးဖြတ်ခဲ့ခြင်းသည်ဥပဒေအရမှားယွင်းကြောင်းအဓိကအကြောင်းပြ၍လျှောက်ထားသည်တရားမကြီးမှုအမှတ်9မြင်းဆောင်1985တွင်အမိန့်ချမှတ်သောနေ့မှ73ရက်10လ1988ခုနှစ်ရနေ့ကဖြစ်တော်လဲရဲအမှုနှင့်ပတ်သက်၍ဒီဂရီရေးဆွဲထားခြင်းမတွေ့ရကြေတို့ဖြစ်၍ရှမ်းပြည်နယ်တရားရုံး၌တင်သွင်းသည့်အယူခံလွာတွင်မြို့နယ်တရားရုံး၏ဆုံးဖြတ်ချက်မိတ္တူမှန်ပူးတွဲပါရှိပါတော်လဲဒီဂရီမိတ္တူပူးတွဲတင်ထင်ထားခြင်းမရှိသည်ကိုတွေ့ရသည်ထို့သောတရမကျင့်သုံးအမိန့်47နီးတက်အရာတရမရုံး၏ဒီဂရီတစ်ခုခုကိုအယူခံဝင်လျင်အယူခံလွာနှင့်အတူအယူခံသောစီရင်ချက်နှင့်ဒီဂရီဤမိတ္တူတို့ကိုပူးတွဲ၍တင်တွင်းရမည်စီရင်ချက်မိတ္တူကိုအယူခံယုံကခွင့်ပြုပါကတင်တွင်းခြင်းမပြုဘဲနေနိုင်တော်လဲဒီဂရီမိတ္တူကိုမူကားတင်တွင်းခြင်းမပြုဘဲနေ၍မရကြေထို့ကြောင့်ဤအယူခံကိုခွင့်ပြု၍ရှမ်းပြည်နယ်တရားရုံးဤစီရင်ချက်နှင့်ဒီဂရီကိုစရိတ်နှင့်တကွပယ်ဖျက်လိုက်ကြောင်းအမိန့်ချမှတ်သည်ရှေ့နေကကို90ကျပ်ဟုတတ်မှတ်